ပြီးခဲ့တဲ့စနေနေ့ညကပေါ်တူဂီတောင်ပိုင်းမှာရှိတဲ့ဒေသဆိုင်ရာနေထိုင်သူအဖွဲ့အစည်းရဲ့အဆောက်အုံဥပစာအတွင်းအပူပိစက်ပောက်ကွဲပြီးမီးလောင်ခဲ့လို့လူအနည်းဆုံး10ဦးသေဆုံးပြီးဒါဇင်ကျော်ဒဏ်ရာရခဲ့တယ်လို့အာဏာပိုင်တွေကပြောပါတယ်ပေါ်တူဂီနိုင်ငံမြို့တော်လီဘွန်ရဲ့မြောက်ဘက်မိုင်150ကွာလောက်မှာရှိတဲ့တွန်တယ်လာမြို့ကနှစ်ထပ်အဆောက်အုံတစ်ခုကချင်းမီဖို့တစ်ခုကနေပောက်ကွဲမှုဖြစ်ခဲ့တာပါလို့တွန်တီလာမြို့တော်ဝန်ပိုစေးဂူမစ်ချေစုကသတင်းတောက်ကိုပြောကြားခဲ့တာပါ Nesta sessão estariam perto de 7 dezenas de pessoas num convívio ဒီအဖွဲ့အစည်းမှာဆွဲကားဆိုတဲ့ကက်ကင်းပြိုင်ပွဲကျင်းပနေလို့လူပေါင်း50ကျော်စုဝေးနေခဲ့ကြပါတယ်အပူပိစက်ကြောင့်မိခလောင်တာဖြစ်မယ်ထင်တယ်အဲ့ဒါကနေတဆင့်အရေးပေါ်အခြေအနေဖြစ်လာပြီးလူတွေကထွက်ပြေးဖို့ကြိုးစားရင်းနဲ့ဒဏ်ရာရအကြီးကျယ်ရကုန်နာဗျဒီမှာဒဏ်ရာရသူတွေကတော်တော်များတယ်တချို့ကတခြားသူတွေထက်ဒဏ်ရာပြည့်ပြည့်ထန်ထန်ပိုရထားတယ်အရတားကာကွယ်ရေးအဖွဲ့နဲ့ INEM က National Republican Guard အဖွဲ့စတဲ့အဖွဲ့နှစ်ဖွဲ့လုံးရဲ့အရေးပေါ်အဖွဲ့သားတွေကချက်ချင်းလှုပ်ရှားလာကြပြီးမိသက်သမားအဖွဲ့ပေါင်းများစွာကလည်းမြေပြင်ထောက်ပံ့မှုတွေပေးခဲ့ကြပါတယ်အချိန်ထဲမှာပဲဆေးဥတင်မှုအရေးပေါ်ထောက်ပံ့မှုတွေကိုလည်းလှုပ်ဆောင်နေပါတယ်ကျွန်တော်တို့မှာလူနာတွေကိုတင်ပို့ဖို့အရေးပေါ်ရဟတ်ရင်လည်းရှိသလိုအခုချိန်မှာလည်းအချိန်တွေကမငြိမ်သက်သေးလို့ဒါရီကုံပြီးဆုံးပြီးသွားမှဒုက္ခသည်ဆင်းအတိကြနဲ့နောက်ဆက်တွဲနဲ့ပတ်သက်ပြီးပုံမရှင်းလင်းတဲ့သိရှိချက်တွေပေးဖို့ညွှန်လင့်ပါတယ်ပြည်သူအကာအကွယ်ပေးရေးဌာနအုပ်ချုပ်ရေးအရာရှိပေါ်လူးဆန်ဒုတ်ကအနည်းဆုံးလူ90ဒဏ်ရာရရှိခဲ့တယ်လို့ဒေသခံရေဒီယိုဌာန TSF ကပြောခဲ့ပါတယ်